ရောလျာဘမင်္ဂတုံးဖြစ်ရတာတော့မကောင်းဘူးပေါ့နော်။ကဲနောက်တစ်ခုယတ္တပဏ္ဏကမ္မယွာနဲ့ခဏီလောဘဒေါသဗလဝန္တောဟွန်းဒီ။ကံတစ်ခုပြည့်စုံပြည့်တော်ဖြင့်အချင်းကမ္မလောဘတွေကတိတ်ကားကောင်းတယ်ဒေါသတွေလည်းတိတ်ကားကောင်းကုလဘကမ္မကုလတခုပြည့်တဲ့အချိန်ခါမှာလူဘအနတ်ဘစတဲ့ထိုးထိုးဘဝတွေကိုတွေ့တဲ့တမဲ့တဲ့စိတ်ထားတွေနဲ့ပြုစုပြုထောင်တယ်။ဒီဘုန်းကြီးတွေဒီမြားတွေမှာလှလှမယ်ဆိုလို့ချင်းတို့ဇီဝရဲ့အချင်းကြီးလေးရဲ့ဆိုတဲ့ရည်ရွယ်ချက်နဲ့လှတူ။အဲ့ဒါဘာခြံရင်ထားတယ်။လောဘတွေခြံရင်နေပြီ။ကံကံရဲ့အကျိုးကိုတတ်ဝင်ယုံကြည်ပြီးတော့ဒီကောင်းမှုကြောင့်နိဗ္ဗာန်ချမ်းသာခြင်းကိုတော့ရပါသေးဆိုရင်တော့လောဘခြံရင်လည်းတော့မဟုတ်ဘူးနော်။လူစည်းစိမ်နဲ့စည်းစိမ်လူဘဝနတ်ဘဝစတဲ့ထိုးထိုးဘဝတခုကိုတွေ့တတ်တတ်မဲ့တဲ့စိတ်ထားနဲ့ပြုစုပြည့်ထောင်နေ။ကိုယ်လည်းငင်းဘဝမှာလဲယာတုဌာနနာကတိုးတက်ရေးစည်းစိမ်ဥစ္စာဂုံတိန်နဲ့ကြီးမားရေးအတွက်ရည်ရွယ်ပြီးတော့ဒီနေရာလာနေရင်တော့ဒီလိုအကျိုးတွေတို့ချက်ချင်းရလိမ့်မယ်ဆိုတဲ့နှင်းနှင်းချက်နဲ့လာပြီးလှုပ်ခဲ့ရင်တော့လောဘကူးစီးနေပြီနော်။ဒီလင်းဒီသာဒီမြားနဲ့နောက်ထပ်လည်းကြုံရခြင်းဆုံးရခြင်းဆိုတဲ့ရည်ရွယ်ချက်နဲ့လှုပ်ရင်လည်းတော့လောဘကူးစီးနေပြီ။အဲဒီလိုဒါနတခုပြုတဲ့အချိန်ကမှဒေါသမကျင်တဲ့ချက်တွေကတိတ်များနေတယ်။ဟိုလူလည်းပွားစီပွားစီဒီလူလည်းပွားစီပွားစီ။ကောင်းမှုကုသိုလ်တခုပြုတဲ့အချိန်ခါမှာမကျင်တဲ့ချက်တွေချင်ရင်ထား။တိတ်အားကောင်းနေတယ်။အာလောဘဒေါသမန္တာ။အာလောဘတရားနဲ့အာဒေါသမေတ္တာတရားတွေကတိတ်အားနေနေ။မရှိဘူးတော့မဆိုလိုပါဘူး။အားပြော့တာပြောတာနော်။ကောင်းမှုကုသိုလ်တခုပြုတဲ့ကဒီအာလောဘအာဒေါသအ ਨੇ အကျင့်တော့ရှိတယ်။ဒါပြင်းနဲ့တိတ်အားပြော့တယ်။အမောဟဖလဝမောဟမန္တောအမောဟကတော့ဒါပြည့်နဲ့ဉာဏ်ပညာကတော့တိတ်ကြီးတယ်ဉာဏ်ပညာကကြီးမှပြီးတော့မောဟတရားကအပြော့နေတယ်ပြီးတော့နည်းနည်းလေးနမူနာဆိုင်တဲ့ဒီပုံစံမျိုးတွေကခွန်ကြီးတွေမှာနည်းနည်းလေးတော့ပိုဖြစ်တတ်ပါတယ်ခွန်ကြီးတွေဟာသီလရဲ့နဲ့ဒေါသကြီးတယ်ခွန်ကြီးလည်းရှိတတ်ပါတယ်နော်အဲ့ဒီပုံစံမျိုးပညာညာသူ့မှာမရှိလို့တော့ဘုဟုရှိတယ်ဒါပြည့်နဲ့သူ့ဒေါသကိုသူထိနေတယ်ဆိုတာမရှိဘူးသူလောဘကိုလည်းသူထိနေတယ်ဆိုတာမရှိဘူး။ဘာဖြစ်လို့လဲ။ဘုံလောဘအနန္တမသိနိုင်ရင်လောဘပြောပြလို့မကုန်နိုင်ဘူး။ဟုတ်လား။အဲ့ဒီပုံစံမျိုးပဲလောဘကတိတ်ကြီးနေတယ်။ဒေါသကလည်းတိတ်ကြီးတယ်။ဒါပြင်းနဲ့ပညာညာသူ့မရှိတာတော့မဟုတ်ဘူးရှိနေတယ်နော်။ဒီတော့ဒီပုဂ္ဂိုလ်ကဘာဖြစ်လဲ။သောဂရိမာနီနေဝလုံတော်စီဝဟောဒီဒုထောကဒီကံကအကျိုးပေးပြီဆိုလို့ရှိရင်အဲ့ဒီဘဝကသူဘာဖြစ်လဲ။လုံတာလောဘတိတ်ကြီးတဲ့ပုဂ္ဂိုလ်ဖြစ်ရပြန်လေ။ဒုက္ခဒေါသလည်းတိတ်ကြီးတဲ့ပုဂ္ဂိုလ်ဖြစ်ရတယ်။ဟုတ်။ဒီတော့ဒီဘက်မှာလောဘကြီးခြင်းဒေါသကြီးခြင်းတွေအတိတ်ကကံကိုပြုစုပြုထောင်တဲ့အချိန်ခါကလောဘတွေခြံရံပြီးတော့ပြုခဲ့တယ်။ဒေါသတွေခြံရံပြီးတော့ပြုခဲ့တယ်။ဒီကံကအကျိုးပေးရင်ဒီဘက်မှာလောဘကြီးတဲ့ပုဂ္ဂိုလ်ဖြစ်ရတယ်ဒေါသကြီးတဲ့ပုဂ္ဂိုလ်ဖြစ်ရတယ်။ကောင်းလား။မကောင်းမကောင်းဘူးဆိုလို့ရှိရင်မိမိတို့ကနောက်ထပ်ဘဝတစ်ခုကိုမျှော်လင့်ချက်ရှိသေးတယ်တော့မမျှော်လင့်တော့လဲအကြောင်းအရာဆိုတော့လက်ခံရအောင်မယ်ဆိုရင်လောဘကြီးတဲ့ပုဂ္ဂိုလ်မဖြစ်ချင်ဘူးဆိုရင်ဘာဖြစ်လဲဒီလိုကံကိုပြုစုပြုထောင်ခြင်းအချိန်ခါမှာလောဘတက်ပြီးရော့အောင်ကြိုးစားဖို့လိုတယ်ဒေါသမကြီးတဲ့ပုဂ္ဂိုလ်ဖြစ်ချင်တယ်ဆိုရင်ဒီဘက်မှာမဖြစ်ရလဲဘုသူ့ကိုမှစိတ်မဆိုးရဘူးဘုသူ့အပေါ်မှာမကျင်တဲ့ချက်တွေမထမ်းရအောင်မကျင်တဲ့ချက်ထမ်းနေတဲ့ညမိမိမှာဒေါသဖြစ်နေပြီဒေါသတွေခြံရံပြီးတော့ဒီကံတစ်ခုကိုပြုစုပြုထောင်လိုက်ရင်ဒီကံကတစ်ချိန်အကျိုးပေးပြီဆိုရင်ဘာဖြစ်မလဲမကျင်တဲ့ချက်တွေအကောင်းတဲ့ပုဂ္ဂိုလ်ဒေါသကြီးတဲ့ပုဂ္ဂိုလ်တော့မိမိကဖြစ်နေရလိမ့်မယ်။ဒါကကိုယ့်ကိုယ်ကိုကိုယ်စိတ်ဓာတ်ကိုပြုရင်ပြောင်းလဲပြီးဖို့မလိုဘူးလား။လိုအပ်တယ်။အချောဆုံးအလှဆုံးပုဂ္ဂိုလ်တူဖြစ်ခြင်းနဲ့ဆိုရင်မိမိရဲ့စိတ်ကလေးကိုအချောဆုံးအလှဆုံးဖြစ်အောင်ပြုရင်ပြောင်းလဲပြရနော်။နောက်တစ်ခုပညာဝါဘာနာဟောဒီဝီစီရူပမဉာဏ်တော်ဓာတ္တဗယထေရဝိယခဏကဦးစဉ်ပြောခဲ့တဲ့ဓာတ္တဗယမထေဘုန်းကြီးတစ်ပါးကိုတို့ကပုံစံထုတ်ပြထားပါတယ်။အဲ့ဒီဘုန်းကြီးရဲ့ဝိသုဇာကျောင်းတော်သာမကြီးရတာမတွေ့ဘူးနော်။ဒီတော့ဉာဏ်ပညာတော့တိတ်ကြီးမှတယ်ဝရဇိန်လက်နဲ့မိုးကြိုးဆက်ခဲ့တဲ့ထက်မြက်တဲ့ဉာဏ်ပညာရှိတယ်။ဒါပြင်နဲ့ဒီကံတစ်ခုကိုသူပြုစုပြေထောင်ခဲ့ခြင်းအချင်းကားကလောဘကိုထိသိနိုင်တဲ့ဆွမ်းအားမရှိခဲ့ဘူး။ဒေါသကိုချုပ်တိနိုင်တဲ့ဆွမ်းအားလည်းမရှိခဲ့ဘူး။မရှိခဲ့တဲ့အတွက်လောဘကြီးတဲ့ပုဂ္ဂိုလ်ဒေါသကြီးတဲ့ပုဂ္ဂိုလ်ဖြစ်ရတယ်။ဒါပြင်နဲ့ဉာဏ်ပညာတွေကတိတ်အကောင်းခဲ့တဲ့အတွက်ကြောင့်ဉာဏ်ပညာကြီးမှတဲ့ပုဂ္ဂိုလ်တော့လောဘဖြစ်ရတယ်။ဒါကပုဂ္ဂိုလ်ပုံစံတစ်မျိုးနော်။နောက်ပုံစံတစ်မျိုးလေးကတော့ယတ္တပဏ္ဏကမ္မယွာနဲ့ခဏီလောဘဒေါသမောဟဗလဝန္တောလောဘအာကောင်းနဲ့အာဒေါသမေတ္တာကြအာကောင်းနဲ့မောဟအာကောင်းနဲ့ဒီကပုံစံတစ်မျိုးနော်လောဘတိတ်ကြီးတဲ့ကံတစ်ခုပြုခဲ့ပြထောင်ခြင်းအချင်းကမှာအာဒေါသဒေါသနဲ့မေတ္တာတက်တဲ့တိတ်အားကြီးလောဘလည်းအားကြီးတဲ့အလူကံပုဂ္ဂိုလ်အဆက်ရှိတဲ့ပါဝန်ကျင်ပုဂ္ဂိုလ်အလုံးအပေါ်နဲ့မေတ္တာတက်ကလည်းတိတ်အားကောင်းနဲ့
လောဘကလည်းသိအကောင်းနဲ့ကျတော့ကကိုယ်ကတွေ့တတ်တတ်မှုတွေပေါ့သက်ရှိတတ်မဲ့ကာမဝုထုအစွတ်စုအပေါ်မှာတွေ့တတ်တတ်မဲ့နေတဲ့လောဘလည်းသိအကောင်းနဲ့မေတ္တာတတ်တယ်လည်းသိအကောင်းနဲ့ဒါပြည့်နဲ့မောဟအတိလိမ္မာညာပညာတော့မရှိဘူးအတိလိမ္မာညာပညာမရှိဘူးဆိုတော့ကိုယ်ကယုံနာပရမတ်ကိုထင်ပေါ်သိတဲ့ညာပညာမပါဘူးအကြောင်းတရားအကျိုးတရားတွေကိုထင်ပေါ်သိတဲ့ညာပညာမပါဘူးအကြောင်းတရားနဲ့ကွာဒီယုံနံတို့ရဲ့အနိစ္စဒုက္ခအနတ္တအချက်ကိုထင်ပေါ်သိနေတဲ့ဉာဏ်ပညာကမပါပြန်ဘူး။အဲဒီလိုမပါဘဲနဲ့ဒီကံတစ်ခုပြည့်စုံပြည့်ထွန်လိုက်တော့ဘာဖြစ်လဲ။သောပုရိမာဏီနေဝလုသောစေဝဟောတိတံသောသဒုက္ခဒီလကောပါဏဟောတိအခောတနော။ဒီကံကအကျိုးပေးပြီဆိုလို့ရှိရင်ထိုပုဂ္ဂိုလ်ဒီဘာဖြစ်လဲ။အတိတ်ကဒီကံကိုပြည့်စုံပြည့်ထွန်ခဲ့ခြင်းကလောဘအကောင်းခဲ့တဲ့အတွက်လောဘကြီးတဲ့ပုဂ္ဂိုလ်ဖြစ်ရပြန်တယ်။အတိတ်ကဒီကံကိုပြည့်စုံပြည့်ထွန်ခြင်းအချိန်ခါတုန်းကမေတ္တာတအကောင်းခဲ့တဲ့အတွက်ဒီဘဝမှာသူစိတ်ချမ်းသာတဲ့ပုဂ္ဂိုလ်ဒေါသမကြီးတဲ့ပုဂ္ဂိုလ်ဖြစ်ရပြန်တယ်။အတိတ်ကဒီကံကိုပြည့်စုံပြည့်ထွန်ခြင်းအချိန်ခါတုန်းကဉာဏ်ပညာနှုတ်ခဲ့တဲ့အတွက်ဒီဘဝမှာကြတော့ဘာဖြစ်လဲ။ဂံတော့နော်။ဉာဏ်ပညာနှုတ်နှေးတဲ့ပုဂ္ဂိုလ်ထိုင်အားတဲ့ပုဂ္ဂိုလ်မဖြစ်ရပါနဲ့။နော်။ဒါကြလည်းသူကဂံတမျိုးပုဂ္ဂိုလ်တူပဲ။နောက်ပုဂ္ဂိုလ်တုံးနံပါတ်၄ပုဂ္ဂိုလ်ပေါ့နော်တထာယတကမ္မယောနဲ့ခန္ဒီတယောပိလောဘဒေါသမောဟပလဝန္တောဟောဒီအလောဘဒေယောမန္တာနောက်တစ်ခုပုဂ္ဂိုလ်တုံးကကံတစ်ခုပြုစုပြထောင်းတယ်ပြုစုပြထောင်းတဲ့အချိန်ကမှတက်ရှိတတ်မဲ့ကာမဝတ္ထုအရှိစုပမတ္တတတ်တတ်တဲ့လောဘဒီကလည်းသိအာကြည့်တယ်ဒေါသတရားဒီကလည်းသိအာကြည့်တယ်အသိလိမ့်မှဉာဏ်ပညာကလည်းမရှိဘူးအာပြော့မောဟတရားကသိအာကောင်းတယ်သူကမကောင်းတာသုံးခုလုံးစုံနေတယ်ကံတခုပြုစုပြထောင်တဲ့အချိန်ခါမှာဘယ်လိုဟာလဲဒီကောသာသာဟိုမဟိုမဒီလိုက်ရှင်လည်းလည်းပါဆောင်းလိုက်ပါပါမကြည်မနှက်ဖြစ်တယ်ဒီကောင်ကြီးနဲ့ကိုယ်ကရင်လည်းမလုံးသူရောက်ကိုလောဘတကြီးသွားတာတကြီးနဲ့អော်ပြီးတော့အလောင်းခင်းလိုက်မနေ့ကပဲဒီကောင်ကြီးတယောက်လာစမ်းပြီးတော့ရှောက်သေးတယ်သူအင်ရှင်ယောက်ျားရှိလို့ရှိရင်အင်ရှင်မကဘရောမဒီလိုက်ရှင်လည်းဆုံးမလုံးရဲဘူးအင်ရှင်ယောက်ျားမရှိတဲ့အချိန်ခါကျမှဒီလိုက်ရှင်လည်းခိုးခိုးပြီးဆောင်းလောင်းရတယ်ဟုတ်ဒါကရှိနေခဲ့ရင်သူကမကြည်နာဘူးဒီလိုလောင်းလှူရတဲ့အတွက်အကျိုးရှိနိုင်မယ်ဆိုတဲ့အတိအလင်းမှာဉာဏ်ပညာလည်းသူ့မရှိဘူး။လောင်းလှူတဲ့ဆံဆိုတဲ့လှူဘဝတို့အစစ်အပေါ်မှာလည်းသူကမပေးခြင်းပြတ်တက်မှန်ဖို့အာကောင်းတယ်။ဒီတော့လောဘလည်းအာကောင်းတယ်၊ဒေါသလည်းအာကောင်းတယ်၊မောဟလည်းအာကောင်းတယ်။အဲဒီလိုလောဘဒေါသမောဟတွေခြံရံပြီးတော့ကံတစ်ခုဆံလုံးခြင်းဆိုတဲ့ကံတစ်ခုပြည့်စုံပြည့်ထောင်လိုက်ပြီ။ပြည့်ထောင်လိုက်တော့ဒီကံကအကျိုးပေးပြီဆိုရင်ဘာဖြစ်တတ်တယ်နော်။သောပုရိမာဏီလေးဝလှူတော်စေဝဟောတိဒုဒ္ဒောစဒံမုံမူလောစာအဲ့ဒီပုဂ္ဂိုလ်ကကံကိုပြည့်စုံပြည့်ထောင်တဲ့အချိန်ခါမှာအကောင်းအုပ်စုဖြစ်တဲ့အလောဘအဒေါသအမောဟ hari ကအပြော့တယ်။လောဘဒေါသမောဟ hari ကတိတ်အကောင်းခဲ့တဲ့အတွက်ဒီကံကအကျိုးပေးပြီဆိုရင်လောဘကြီးတဲ့ပုဂ္ဂိုလ်ဖြစ်ရတယ်။ဒေါသကြီးတဲ့ပုဂ္ဂိုလ်ဖြစ်ရတယ်။ဉာဏ်ပညာထုံထိုင်းတဲ့ပုဂ္ဂိုလ်ဖြစ်ရကုန်လေ။ဒီတော့ကံကြီးကိုယမ်းပြီးထူထောင်တဲ့မှာမထူထောင်နိုင်ဘူးတော့။ကံတစ်ခုဒီကံအရာတည်တော့ပြီဆိုရင်ပြန်ပြီးနှုတ်လို့မလိုတချင်းတော့ဒီအကျိုးပေးပါဘူးဒီတော့ဒီအကျိုးတရားတွေကိုမိမိတို့ကအလိုမရှိပါဘူးဆိုလို့ရှိရင်ဒီကံကိုထူထောင်ခြင်းအခါမှာမိမိတို့ရဲ့စိတ်ဓာတ်ကိုပြည့်ပြည့်ပြောင်းလဲဖို့လိုတယ်ဒါကတစ်ချက်နောက်တစ်ခုကတော့ဒီကံကြီးကုန်စည်တတ်တဲ့ကာမခေယကံလို့ခေါ်ဆိုရတဲ့ဝိပဿနာဉာဏ်လေးရင့်ကျက်လာအောင်ကျေးဇူးကိုလိုအပ်ပါတယ်နော်ကဲနောက်နံပါတ်5ပုဂ္ဂိုလ်တူယတ္တပဏ္ဏကမ္မယုဟနဲ့ခဏဒီအလောဘဒေါသမောဟပလဝန္တောကံတစ်ခုအထုစဉ်အချိန်ခါမှာပုဂ္ဂိုလ်တဦးကအာလောဘဘာမှညှို့နှင်းချက်မရှိဘူးတွေ့တတ်တတ်မှုမရှိဘူးတက်ရှိတတ်မဲ့ကာမဝိတ္တအစုစုပုံမှာတွေ့တတ်တတ်တဲ့အချိန်ခါမရှိဘူးဒါဖြင့်လည်းဒေါသမောဟဒေါသနဲ့မောဟတရားတွေကတော့သိအားကောင်းနေဒီဖြစ်နေပတ်သက်ပြီးတော့ဒကာကြီးတို့ဘုန်းကြီးအရှင်တော်ရဲ့နေခြင်းခါတော့ကဆွမ်းလာသူဘူးကလည်းတပည့်တော်ကဘာမှညှို့နှင်းချက်မထားဘူးဒီလိုကောင်းတဲ့အကျင့်ကိုကျင့်နေတဲ့ပုဂ္ဂိုလ်တွေကိုတို့လှူဒန်းသင့်တယ်ဆိုတဲ့ရည်ရွယ်ချက်ကလေးတစ်ခုပဲရှိတယ်။ဘာမှစိတ်ချမထားဘူး။သူကဘုန်းကြီးတိုင်းနဲ့ရှိမခိုးဘူး။ဒီလိုဆိုတော့သူ့မှာဒေါသတက်တယ်များမနေဘူးလား။ညာ။ဘာမှလည်းအကျိုးပေးလိမ့်မယ်လို့သူကယုံကြည်ချက်မရှိဘူး။မောဟတက်လည်းမများဘူးလား။ညာ။ဒါပြင်နဲ့လူဘဝတို့ပစ္စည်းစုအပေါ်မှာတက်တက်တက်မဲ့တဲ့စိတ်ထားကရှိတာမရှိဘူး။ဘာဖြစ်လို့မရှိလဲလို့မေးတော့သူကနောက်တဘောတက်ကိုရှိတယ်ဆိုတော့သူကသိလက်မခံဘူး။လက်မခံတဲ့အကျင့်နောက်ထပ်ကိုဒီသက်ရှိတဲ့ကာမဝတ္ထုအကျုပ်စုတွေကိုရလို့ဘောချင်းဆိုတဲ့တွေ့တတ်မှုလောဘလည်းသူ့မှာမရှိဘူး။ဒါကြောင့်အလောဘကအကောင်းတယ်။ဒေါသကလည်းအကောင်းတယ်။မောဟကလည်းအကောင်းတယ်။အဲ့ဒီလိုအကောင်းနေတဲ့အတွက်ကျန်နေတဲ့ဓာတ်သုံးမျိုးကအပြော့တယ်။အပြော့တော့ဘာဖြစ်လဲ။သောပရိမာဏီနေဝအပ္ပကိလေသောဟောတိ
ဝိပါရမဏမိတုတဝနိသလောဒုဒ္ဓဘာနာဟောတိတန္တပညောသာသောထပုဂ္ဂိုလ်ဒီပုရိမဏိနေဝရှင်း၌ခွင့်ဆိုအခင်ပြီးတဲ့ဤအတိုင်းပင်ဖြင့်အပ္ပကိလေသောနေပါတဲ့ရာဂကိလေသာရှိသည်ဟောတိဖြစ်၏သူကတက်ရှိတဲ့မဲ့ကာမဝတ္ထုအစုစုပုံမှာတက်တက်တက်မဲ့တဲ့စိတ်ထားလုံးလုံးမရှိဘဲနဲ့ဒါနကောင်းမှုကုသိုလ်တစ်ခုဒါနတစ်ခုသို့မဟုတ်ကောင်းမှုကုသိုလ်တစ်ခုပြုခဲ့ပြုခဲ့လိုက်တဲ့အတွက်ဒီကံကအကျိုးပေးပြီဆိုလို့ရှိရင်ဒိဗ္ဗာရမဏံပိဏ္ဍနဲ့ဖြစ်တဲ့အာယုံကိုယ်တော်လည်းပဲဒိဋ္ဌဝတ္တမြတ်တိရှိတော်နေစလောတုံလုံးမှုမရှိသည်ဟောတိဖြစ်၏ဘလောက်ပဲအစဉ်တန်းမြင့်နေတဲ့အာယုံတွေပဲဖြစ်ပလိမ့်ရှင်နတ်မှာဖြစ်နေတဲ့နတ်အာယုံကာမဂုဏ်ပဲဖြစ်ရှင်တော့ဖြစ်ပါစေအဲ့ဒီလိုအာယုံနေနဲ့တွေ့တော်တဲ့စိတ်ထဲမှာနည်းနည်းမှတုံ့လုံးမှုမရှိဘူးဘာဖြစ်လို့လဲအတိတ်ကကံကိုပြည့်စုံပြည့်ထောင်ခြင်းအချိန်ခါတုန်းကသူကအလောကတွေ့တဲ့တက်မဲ့တဲ့စိတ်ထားတွေလုံးလုံးမရှိဘူးဒါကြောင့်တွေ့တာစရာအာယုံအမျိုးမျိုးနဲ့တွေ့တဲ့ပြည့်စုံရရင်လည်းတွေ့တာမှုသူ့မှာမရှိဘူးဒီတော့ကွက်လက်ထဲပြည့်မဝင်ရင်မှုဆိုရင်တော့ဘာလို့ကဟမ်ခုလိုကံတွေကိုထွေအောင်ခြင်းအချိန်ခါမှာတွေ့တာတက်မဲ့တဲ့အလောဘတွေ့တာတက်မဲ့တဲ့လောဘတရားမရှိဘဲမတွေ့တာမတက်မဲ့တဲ့အလောဘတရားကြီးပြန်ထမ်းပြီးတော့ကံတစ်ခုပြည့်စုံပြည့်ထောင်ဖို့မလိုဘူးလားလိုအပ်နေတယ်တွေ့တာတက်မဲ့ထောင်နဲ့မတွေ့တာမတက်မဲ့ထောင်ကတင်းကောင်းမတွေ့တာမတက်မဲ့ထောင်ကောင်းနေလို့တော့ပြောကြတာပဲဒါဖြစ်တဲ့ကောင်းတော့ကောင်းနေမလိုက်ပါဘူးဟုတ်ပါလားဘာဖြစ်လို့လဲအဲ့ဒါပဲအတချိန်ကကံကိုထူထောင်တဲ့အချိန်ခါတော့ကမိမိကအလောဘမခံရဘဲနဲ့လောဘတွေခံရပြီးတော့ဒီကံကိုပြည့်စုံပြည့်ထောင်ရလို့ဒီအမိကိုတွေ့တာနဲ့ဒီအဖေကိုတွေ့တာနဲ့ဒီဘကိုတွေ့တာနဲ့ဒီသမီးကိုတွေ့တာနဲ့စသဖြင့်လက်ရှိတည်းမှာကာမဝတ္ထုအစုစုတွေကိုတွေ့တဲ့တက်မဲ့တဲ့စိတ်နဲ့ဒီကံတွေကိုပြည့်စုံပြည့်ထောင်ခဲ့တဲ့အတွက်ဒီကွက်လက်ထက်ကယုံထွက်လို့မရတာဖြစ်တယ်နော်ဒါကြောင့်ဒါပြင်မဲ့လို့သူကအလောဘအကောင်းမြင်နေလို့တစ်ဖက်ကကံကိုထူထောင်ခြင်းအချိန်ခါမှာဒေါသတွေမောဟတွေကအကောင်းဉာဏ်နဲ့အတွက်ဖြစ်လေဒုထောပါဏဟောတိတဏ္ဍပညောသောဒေါသကြီးတဲ့ပုဂ္ဂိုလ်လည်းဖြစ်တယ်ဉာဏ်ပညာထုံအိုင်းတဲ့ပုဂ္ဂိုလ်လည်းဖြစ်တယ်ထုံအားတဲ့ပုဂ္ဂိုလ်နော်ဒါဖြစ်လို့လေသူ့ကိုတချို့ပုဂ္ဂိုလ်တွေတွေ့ကြည့်ဘာပဲပြောပြောဘယ်လိုပဲဆုံဆုံမှဆုံဆုံမှနားလည်တဲ့စိတ်ဓာတ်ရှိလားမရှိဘူးဒါဖြစ်လို့လေကံကိုထူထောင်ခဲ့ခြင်းအခါကဉာဏ်ပညာမပါခဲ့ဘူးဒါကြောင့်လက်ကြောက်ဖို့မကောင်းဘူးလားကောင်းပြီနော်ကဲနောက်နံပါတ်ဘယ်လောက်လဲရောက်တော့လဲနံပါတ်9ထင်းအင်းနံပါတ်6ကယတပဏကမ္မယွဲ့နဲ့ခဲ့နေအာလောဘဒေါသမောဟဖလဝန္တောဟွန်းဒီကံကိုတခုပြည့်စုံပြည့်ထောင်ပြီအာလောဘတွင်တတ်တတ်မဲ့မှုလည်းမရှိဘူးအာဒေါသမေတ္တတတ်တယ်လည်းအကောင်းအာလောဘလည်းအကောင်းနဲ့အာဒေါသလည်းအကောင်းနဲ့ဒါပြီးနဲ့မောဟအတိလိမ္မာဉာဏ်ပညာတော့ဘာမှမရှိဘူးတချို့ပုဂ္ဂိုလ်တွေလက်ယူသားကြတယ်ဘယ်သူ့ကိုပဲဖြစ်ဖြစ်ကြွကျင်နေမွေးကျင်နေကြွေးတယ်မွေးတယ်ဒါပြင်းနဲ့သူ့မှာအတိအလင်းမှာဉာဏ်ပညာတော့ရှိသလားမရှိဘူးအဲ့ဒီလိုပုဂ္ဂိုလ်တွေလည်းလောကရှိကြနော်အဲ့ဒီပုံစံလဲအတိအလင်းမှာဉာဏ်ပညာမရှိဘူးဆိုတော့ကယုတ်တိနန္ဒီထွန်းပေါ်တည်တဲ့ဉာဏ်အကြောင်းတရားအကျိုးတရားထွန်းပေါ်တည်တဲ့ဉာဏ်အကြောင်းတရားနေတဲ့ကတည်းကယုတ်နန္ဒီရဲ့အနိစ္စဒုက္ခအနတ္တချက်ကိုထွန်းပေါ်တည်တဲ့ဉာဏ်ဒီလိုအဖြစ်မြင်တဲ့ဉာဏ်တော့မရှိဘူးအ ਨੇ ဆုံးအဖြစ်တော့ကံကံရဲ့အကျိုးကိုတတ်ဝင်ယုံကြည်နေတဲ့ကာမတက္ကရာတမာဒိဋ္ဌိဆိုတာလည်းမရှိဘူးတနည်းအားဖြင့်တော့ဒါရီရဲ့ကလေးတွေမှာတော့အဖြစ်များပါနော်ကလေးတွေဆိုရင်ကိုယ်မိစေအချင်းချင်းပေးရကမ်းမှာတချို့မနှမျောတဲ့ကလေးကိုမိတ်ကြီးအပေါင်းအသိဉာဏ်ပေါ်မှာအမတ္တမေတ္တာတက်ပြီးမှတဲ့ကလေးတွေရှိကြ။ဒါပြင်းနဲ့ဒီကလေးဟာဒီလိုပေးတာကန်တာဒီလိုလှူတာတန်းတာသူ့မှာကံကံအကျိုးကိုယုံကြည်မှုဖမ်းမှာမရှိဘူးနော်။အဲ့ဒီပုံစံမျိုးဒီလိုဒီလိုပုံစံနဲ့ကံတစ်ခုကိုပြုစုပြုထောင်တော့ကျန်တဲ့လောဘရဲ့ဒေါသရဲ့အမောဟရဲ့ဒီသုံးခုကအပြော့နေတယ်။အပြော့တော့ဘာဖြစ်လဲ။သောဂုရိမာနိနေဝအလုတ်တော်စေဝဟောတိဒုက္ခဒီလကောသံတန်တော်ပဏဟောတိဒီကံကအကျိုးပေးပြီဆိုလို့ရှိရင်လောဘမကြီးခဲ့တဲ့အတွက်အလောဘတက်တဲ့တွေ့တာမှုတွေမရှိတဲ့အတွက်ကံကိုထူထောင်ခဲ့ကြတာနော်အလောဘတည်းဓာတ်တွေမရှိခဲ့တဲ့အတွက်ကြောင့်ဒီဘက်ကဒီကံကအကျိုးပေးရင်လောဘကတော့မကြီးဘာပစ္စည်းဝတ္ထုတက်ရှိတဲ့မဲ့ကာမဝတ္ထုအဆုစုအပေါ်၌တွေ့တဲ့တက်မဲ့တဲ့စိတ်ထားတွေမရှိဘူးဒုက္ခအတိတကစိတ်ချမ်းမြမ်းသာသာမြည်ရတယ်ဘာဖြစ်လို့လဲကံကိုထူထောင်ခဲ့ခြင်းအခါကမေတ္တာဓာတ်တွေစိတ်အားကောင်းခဲ့နောက်တစ်ခုကံထူထောင်ခြင်းအချင်းကလုံးကမောဟတက်တည်းအကောင်းနဲ့ညွန်ပြီးမှမပါခဲ့ဘူးမပါခဲ့တဲ့အတွက်ကြောင့်ဒီကံကအကျိုးပေးတော့ဘာဖြစ်လဲဒန္တောပဏဟောတိညွန်ပြီးမှထုံအိုင်းတဲ့ပုဂ္ဂိုလ်ထူထဲတဲ့ပုဂ္ဂိုလ်ဖြစ်ရဆုံးနော်ပြညာမရှိဘူးနောက်နံပါတ်9ပုဂ္ဂိုလ်တထယတကမ္မယုဟနဲ့ခဲ့နေအာလောဘဒေါသမောဟကလဝန္တောနောက်ပုဂ္ဂိုလ်တစ်မျိုးကကံကိုထူထောင်ခြင်းအချင်းကလုံးကအလောဘတွေ့တတ်မဲ့တဲ့လောဘလည်းမရှိခဲ့ဘူး။ဒါပြင်းနဲ့ဒေါသကတော့တိတ်ကြီးတယ်။
အမောဟပညာတတ်တွေကတော့သိကောင်းတာအကောင်းပါလားနော်ယုတ်တင်နိုင်တဲ့ထွက်ပေါက်ပြီးတဲ့ဉာဏ်ပညာတွေရှိတယ်အကြောင်းတရားအကျိုးတရားတွေထွက်ပေါက်ပြီးတဲ့ဉာဏ်ပညာတွေရှိတယ်အကြောင်းတရားအနေနဲ့ကဒီလိုဉာဏ်ဒီအနိစ္စဒုက္ခအနတ္တအခြေကိုထွက်ပေါက်ပြီးတဲ့ဉာဏ်ပညာတွေရှိတယ်ဒီစည်းဥစ္စာအပေါ်မှာလည်းတွေ့တာမှုမရှိဘူးဒါဖြင့်လည်းဒေါသကသိကြည့်တယ်ဘုလူလည်းမကျင်းနဲ့ဒီလူလည်းမကျင်းတော့အဲ့ဒီမကျင်းတဲ့ချက်တွေဒီကုန်ကြီးဖြစ်ဒီကံတွေကိုဒုက္ခပြုစုပြုထောင်လိုက်တာပြုစုပြုထောင်လိုက်တော့ဘာဖြစ်လဲသောပုရိမာနိနေဝအာလုတ္တဆေဝဟောတိပညဝါစာဒီကံကအကျုပ်ပေးပြီဆိုရင်ကံကိုထူထောင်ခဲ့တဲ့အချိန်ကကလောဘမကြည့်ခဲ့တဲ့အတွက်ဒီကံကအကျုပ်ပေးတဲ့ဘဝမှာလောဘမကြည့်တဲ့ပုဂ္ဂိုလ်ဖြစ်ရခြင်းလဲကံကိုထူထောင်ခဲ့တဲ့အချိန်ကတုန်းကဉာဏ်ပညာကြီးမားခဲ့တဲ့ပုဂ္ဂိုလ်ဖြစ်တဲ့အတွက်ဒီကံကအကျုပ်ပေးတဲ့အခါမှာပညာဉာဏ်ကြီးမားတဲ့ပုဂ္ဂိုလ်ဖြစ်ရခြင်းလဲဒါပေမဲ့လို့ကံကိုပြုစုပြုထောင်ခဲ့ခြင်းအချိန်ကကမကျင်တတ်ချက်တဲ့ဒဂုံကြီးနဲ့ဒေါတာတဲ့ဒဂုံကြီးနဲ့ဒီကံကိုပြုစုပြုထောင်ခဲ့တဲ့အတွက်ဆက်ဖြစ်လဲဒုဒ္ဒောဇာပနာဟောတိကိုရဏောတစ်ဖက်သားကိုကြိတ်ချေပြစ်ချင်တဲ့စိတ်ထားအိတ်အားကောင်းနေထားကြတစ်ဖက်သားအပေါ်မှာရှင်မုန်းရင်နဲ့ဆိုတဲ့ဒီစိတ်ထားကောင်းနော်ကောင်းဒေါတာဖြစ်ပြီဆိုရင်ဒီဒေါတာဖြစ်နေတဲ့ပုဂ္ဂိုလ်ဒီစိတ်ချမ်းသာလားစိတ်ချင်းရမလားစိတ်ချင်းကောင်းသလားမကောင်းမကောင်းရင်မိမိတို့ကဒီလိုကံဉ္စကိုပြုစုပြုထောင်ခြင်းအချိန်ခါမှာမေတ္တာတက်တဲ့ခြံရင်ပြီးပြုစုပြုထောင်တတ်ဖို့မလိုဘူးလားဟုတ်လားနံပါတ်၈ပုဂ္ဂိုလ်နောက်တစ်ခုသူကတော့အကောင်းဆုံးပဲနော်ယတ္တပါဏကမ္မယုဟနဲ့ခဏတိယောပြီအာလောဘတယောပလဝန္တောဟွန်တိလောဘတယောမန္တာကံကိုထူထောင်ခြင်းအချိန်ခါတုန်းကပုဂ္ဂိုလ်တူကအာလောဘတွေ့တဲ့တက်မဲ့တဲ့စိတ်ချရည်လည်းမရှိဘူးနိဗ္ဗာန်မဲ့တူတင်တာပေါ့ဒါဘုံမနေလုံးပြောနော်လူပြီးလူဘနဲ့ဘလူချမ်းသာနတ်ချမ်းသာဗြဟ္မချမ်းသာစတဲ့ဒီချမ်းသာတွေကိုတွေ့တတ်မဲ့တဲ့စိတ်နဲ့လုံးလုံးမရှိပါဘူးအာဒောတမေတ္တာဓာတ်တွေကလည်းသိကြည့်တော့အကောင်းတယ်အမောဟဉာဏ်ပညာတွေကလည်းသိကြည့်တယ်လူပညာနည်းထွန်းပေါက်ပြီးတဲ့ဉာဏ်ပညာအကြောင်းတရားအကျိုးတရားတွေထွန်းပေါက်ပြီးတဲ့ဉာဏ်ပညာအကြောင်းတရားနည်းတွေကဒီလိုနန္ဒောရဲ့အနိစ္စဒုက္ခအနတ္တအခြင်းအကိုထွန်းပေါက်ပြီးတဲ့ဉာဏ်ပညာအဲ့ဒီဉာဏ်ပညာတွေကလည်းသိအကောင်းတယ်အကောင်းကြီးအကောင်းနေကြီးပဲခြံရံထားတော့မကောင်းတဲ့ဘက်ကလောဘဒေါသမောဟအလုံးလုံးမရှိဘူးတော့ပုဂ္ဂိုလ်သိအားပြောတယ်နော်အဲ့ဒီလိုကံတစ်ခုကိုပြည့်စုံလို့ထောင်လိုက်တော့ဘာဖြစ်လဲသောမဟာသံဃာရခိတာထေရဝိယအလုံးတော်အတုံသောပညာဝါစဟောတိအဲ့ဒီကံကအကျုပ်ပြီဆိုရင်ဒီပုဂ္ဂိုလ်ဒီဘာဖြစ်လဲမဟာသံဃာရခိတာမထေကြီးတော့ကဲ့သို့အလုံးတော်လောဘမကြီးတဲ့ပုဂ္ဂိုလ်ဖြစ်ရအောင်အတုံထဒေါသမကြီးတဲ့ပုဂ္ဂိုလ်လည်းဖြစ်ရတယ်ပညာဝဉာဏ်ပညာကြီးမားတဲ့ပုဂ္ဂိုလ်လည်းဖြစ်ရတယ်။ဒီနံပါတ်၈ပုဂ္ဂိုလ်ကတော့အကောင်းဆုံးမဖြစ်ဘူးလား။ဖြစ်နေတယ်။ဒါကြောင့်ဖြစ်နေရဘဝမှာလောဘကြီးတာမကောင်း။ဒေါသကြီးတာလည်းမကောင်း။မောဟကြီးတာလည်းမကောင်း။ဖြစ်နေရဘဝမှာဘဝဆိုတာလက်ခံဘွယ်ရရှိလို့ရှိကြမယ်ဆိုရင်ပေါ့နော်။အာလောဘလောဘမကြီးတဲ့ပုဂ္ဂိုလ်ဖြစ်တာဒီကောင်း။ဘယ်သူမှမတွေ့တာဘူးဆိုရင်ဘယ်တ attva ကိုအကြောင်းပြုပြီးမိမိမှာသိချင်းမှုဖြစ်အောင်မလဲ။မဖြစ်တော့အတော့ဗေပုဂ္ဂိုလ်အပေါ်မှာဆိုမိမိကမေတ္တာထားနိုင်တဲ့အတွက်မကျင်လိုက်ချက်တွေမိမိမှန်တာမှအဖြစ်အောင်မလားမဖြစ်တော့မိမိကအတိလိမ္မာဉာဏ်ပညာကြီးမားတဲ့ပုဂ္ဂိုလ်ဖြစ်တဲ့အတွက်ဉာဏ်စခန်းနဲ့ပတ်သက်ရင်မိမိအတွက်လမ်းတွေကအများအားပွင့်မနေဘူးလားပွင့်နေပြီသိကောင်းနော်ဒါကြောင့်ဒီနံပါတ်၈ပုဂ္ဂိုလ်မျိုးကတော့အကောင်းဆုံးပုဂ္ဂိုလ်ဖြစ်ပါတယ်ဒါဟာမိမိတို့ရဲ့စိတ်ဓာတ်ကိုမိမိတို့ကပြုပြင်ပြောင်းလဲဖို့အတွက်အခြေခံအကြောင်းရင်းတရားဟာဒီတရားတွေကမိမိတို့ရဲ့ဘဝတစ်ခုကိုတတ်မှတ်ပေးတယ်ဆိုတော့သဘောပေါက်အောင်ပြောရပါမယ်နော်အဲဒီတော့ဒီလောက်နဲ့သဘောပေါက်တဲ့ပုဂ္ဂိုလ်လည်းရှိရှိမယ်သဘောမပေါက်တဲ့ပုဂ္ဂိုလ်တွေအတွက်ဥစဉ်နည်းနည်းလေးထောက်ပြမယ်နော်မမညောဖြစ်တဲ့ဥမာဒန္တိကြည့်ကြပါနော်ဥမာဒန္တိရဲ့အမျိုးသမီးအလောင်းလေးကြည့်လိုက်ရင်သူကဘဝတစ်ခုမှာဆင်းရဲတဲ့ပုဂ္ဂိုလ်လေးတူလာဖြစ်ရပါတယ်နော်ဆင်းရဲတဲ့ပုဂ္ဂိုလ်တူဖြစ်တော့ခုလိုရုပ်ကိုပွဲလို့ပုံစံမျိုးဖြစ်ခြင်းလည်းဖြစ်မလာတော့မပြောတတ်ဘူးနော်သူတို့မှတောင်ထိပ်ပွဲဆိုတဲ့ပွဲတစ်ခုကျင်းပကြတယ်အဲ့ဒီတောင်ထိပ်ပွဲမှာသူတို့ကဟိုတစ်တာအောက်ဆုံးတက်မှရှိနေတဲ့အဝစားတွေကအကုန်လုံးထုတ်ဝင်တဲ့ပွဲနဲ့တူတယ်သူများတွေကနေပြီးတော့အဲ့ဒီဝပန်းပစိုးလို့ခေါ်ဆိုအပ်တဲ့ခမန့်ကြီးရတာတော့ပန်းရောင်လေးနဲ့တူပါတယ်နော်ဒီပန်းရောင်လို့လုံကြီးမျိုးတွေကိုအင်းကြီးမျိုးတွေကိုဝတ်ဆင်ကြတော့ဒီကလေးမလေးကလည်းဝတ်ဆင်နေတဲ့အဲ့တဲ့သူမိဘတွေကပူဇော်တယ်မိဘတွေကလည်းအမတန်ဆင်းရဲနွမ်းပါတဲ့မိဘတွေဖြစ်ချင်းကြောင့်သူလိုချင်တဲ့ဝပန်းပစိုးကိုရှာမပေးဘူး။ရှင်သမီးတို့ဟာအမတန်ဆင်းရဲတယ်။သမီးလိုချင်နေတဲ့ဒီဝပန်းပစိုးကိုဝယ်ပေးနိုင်တဲ့အစားကမရှိကြဘူးဆိုပြီးပြောပြကြတယ်။ဒါနဲ့ဒီဝပန်းပစိုးဝချင်းလုံးနဲ့အင်တင်တစ်ထည့်တူထံမှာတော့ပြီးကျွန်းခံရတယ်။တစ်ထည့်ကလည်းဘယ်တော့ညစ်ပါတယ်လို့ဆိုရင်တော့၃နှစ်ကျွန်းခံမှဒီဝပေးနေတယ်ဖြစ်ပုံကနော်။၃နှစ်တူကဒီဝကိုလိုချင်တဲ့အဲ့တည်းကျွန်းခံလိုက်ပါတယ်။
Tabine, do you look on Jedi? I am genetic at the don't him a big him, I went particularly the Ubamasugo, she mean be like that. You Ubamasoling a woman so that you are joking. Yezigo, you love it, using my yicho. Yambi dumb it, and look. Kadaba, Yashi, to be that Dawa got the Ubo. No, told him my name in it. The code in Yari got the Nango, Luya, you like it, Edward, the Nang Luya, came out of the Nang machine. Niza Yadiki, do you agree? Chobido, Elma, Pabido. This Yicho did a Siganango, Juana, you know. Sit him, Tradiacho, but it didn't mean it. Radiacidale, do you have Obama Solibo, Tabang Bangu, the Bangu, do you hunger to like? You like that thing on my Dianoga, didn't hear about it, and you have Obama Solibo, Dogido, would like. The Zago will be the Zago, Bogan, the young Lago. To Miana, see him, I'm a dancy loser. Nelu and Gedo, I'm a young one, Tony Taba, Nidago Miana, see the big Gina Dora, then needed to find my subdivision, she like. Sluvida Doga, follow the air. To Yisra Lego, the Gigazan with the cook, huh? Hello? Andi, aha, bawe bawe wisrandi, oda maru, batara bawea. Andi, shampia, hamza, grido, mati. Bawe bawe boarding, adwa dana, wisrandi, jini jesa, lele, dala, gea, di shido. Oda maru, batara, adazo, amyazo, shide. You as single, tong nine, you go to me, di, bawe yampia, balo e. Adazo, amyazo, you alazo, you to me, shibia, di, dandra, ki, jini, akama. Tari Chinese, eh? Lova, Lova, no? I met that you, Choma Lava, and you'd me go out, but that I met it, Lova, my Chinese Tavula, China. But I'm not at this and I got Yoro. Any you, alone Choma Lava, and you'd me for a shiver, eh? Alone Choma Lava, and you'd me look at the money at the Bolivar, always at China. Any and you'd me go out, but not be dead and met at the Bolivar, but not. Think of his journey at the Waga, who better. You always had an Uber than don't go Chayan Biro. You hand out the bar, oh, bumper, so slew down yes, so that good was sitting out drinker at Jerry was good on it. No? The lonely yard running on it, a daughter, look up, Maya Dugu, Gina Bumia, Bellonia Duga, Sigan, but only Nadita and a good up, no? Monday, the one got him booty, the Daga, Bawina, Dandari, Doma, Adaki, Mampia, if you don't know, go date the one in the way, at the Shido. Gossi booty, though, his own yard, Yogadi. Sagaba, we know Mimi, a seed of a low sana, as in Dandari, don't yet in me and of my other key, my son, and Bagibri. Oh. The Bido Mago, Mine, Yogar, and Yogar, and Bayoga, Maso, Mimi, a seed of a low at dying yet in meeting of my son, named it, and you the mean Pibia. Eh. Abjolura, little Mira, do go, Miloki, Mine, Yogar, and Gono, you are it. Oh. Yogari go to Brown Sina, Tarero, Majota. Not a good. Maya Abiruba Dara Nama in Yamahodu. Maya Piadiro Made Abiruba Dara Nama alone by long yet. You are sent Labade and you leave me Maho in Yachadavado. Maya Piadiro Made Abiruba Dara Nama alone a sent Labade and you leave me Mahodu Machiba Gedri. Loga Madiro Made Bobby Labade and you'll be Yama Machiba Gene. Oh, Kabunga, Sudomo, no? You don't do it. So don't go and go to the lunch and nobody got the agone. Little body about night, a bad you loaded mana at Yarivale, Amagonga, agone. Your jarry about night made by Dagon Shibra. Missy, you're going to go on you by the city, Sita, Shimmy. No? You know, any little lover don't that Mohari, Chamilo, you can't go to the good one like it, a chain come up, Bakilale. Oh, I don't go to Oma Dandy Labi Pierre. Oma Dandy Pierre, I can't get up. Along the way, many away about it, your daddy, a gono yumagonga. You go away. Slazum, no chipa. I had two yeats were like that, but you got the chip. Even you got any love it up. A jubilee like it, a chain kalima, no? You got it, a jubilee like that. You know, baller, but you got that, you like that. Do all my daddies of it, rather, you don't need to do that, like here, no? Having a doing in a young daddy that you are this, so that two good don't get it again. You know, young daddy got along yumagonga. You don't know. No, no. This is your donor. Then I did not do, but do you get the young man say that out of kitchen chimney? I don't know. You know, you're getting a you are this is your donor, mamma. Then I go, a gun on go, a junkie, you do a daddy, you do a little, go, mamma.
ဒီမှာကြည့်ဒီမှာကြည့်သမင်းစားရတော့မှသူကမိမိတဘောအရာမတည်နိုင်တဲ့ပုံကိုဖြစ်ပြတယ်ဆိုတာကသမင်းစားရတော့မှသမင်းလောက်ကိုမသာထဲမသွင်းဘူးသူမြင်လာတယ်။အဲဒီသမင်းလောက်ကိုနှဖူးကိုတွားပြီးထဲတယ်လူကထဲနရွက်ထဲတွားထဲတယ်လူကထဲနှာခေါင်းထဲထဲတယ်လူကထဲသပင်းထဲထဲတယ်လူကထဲဖြစ်ကုန်။ကိုယ်တဘောအတိုင်းကိုစိတ်ကိုဆောင်းထောက်တည်နိုင်တဲ့စွမ်းအားမရှိတော့ဘူးနော်။နောက်တစ်ခုသူ့ရဲ့တာလွန်လှတဲ့ပုံကိုရှိတော့ဘာဖြစ်အောင်ပါလဲ။ဒီစိတ်ဉာဏ်ဆန့်ကျင်ပုံပြောတာသူတဲ့တလန်လှပနေတဲ့ပုဂ္ဂိုလ်လည်းမရှိပါစေနဲ့ဒီစုတော်သူရေးဆက်လိုက်တဲ့မကြည်ကားတဲ့ချက်ပေါ့နော်ဒီကံကအကျိုးပြီးတော့သူညှော်လင့်တောင်းတာတဲ့ပုံစံလေးတော့ပေါ်မလာဘူးလားပေါ်လာပြီပေါ်လာတော့ဘာထူးလဲဘယ်နည်းပြဘာထူးလဲသီဝေမင်းကြီးယူတာထူးတယ်မြင်းနဲ့ယောက်ျားတွေယူတာထူးတယ်ဒီလောက်ပဲသူအစင်းလှတော့ပေါ့နောက်ဆုံးအဲ့မှာအဘိဓါရကစိတ်လူကြီးပေါ့လေစိတ်လူကြီးရဲ့ကတော်ပဲဖြစ်ရပါတယ်ဒီလောက်ပဲဒီတဲ့ပုံလုံးနဲ့အကျိုးတရားတွေသူ့မှာပါရအောင်မလားမရနိုင်ပါဘူး။ဒါကြောင့်ခုလိုအချိန်ကမှမိမိတို့ရဲ့စိတ်ဓာတ်ကလေးတွေကိုမိမိတို့ကပြုပြင်ကြောင်းလဲပြုဖို့လိုတယ်နော်။ဒီလိုစုတောင်းလို့ဒီလိုကောင်းမှုကုသိုလ်ပြုပြီးဒီလိုပကြီးကားတစ်ချက်ရေးဆွဲခဲ့ရင်ဒီလိုပုံစံအတိုင်းတော့မပေါ်နိုင်ဘူးလား။ပေါ်နိုင်ပါရဲ့။ဘာဖြစ်လို့လဲ။ဒေဂယဒိဋ္ဌိခေါ်တဲ့ဒိဋ္ဌိဆိုတဲ့တောင်ကြီးတစ်ခုကိုလည်းပြင်းမှဆွဲထားတယ်။ကနာတိဟုသောကျိုးဖြင့်လည်းရစ်ပတ်နှောင်ဖက်ပြီးတော့ခန္ဓာ၅ပါးဆိုတဲ့ခြေတိုင်းမှာခြေထားတယ်။ခြေထားတဲ့အတွက်ဒီတရဝါကဖြစ်အောင်လုပ်နိုင်ရင်ဘာသာဖြစ်အောင်လုပ်နိုင်မလဲခန္ဓာ၅ပါးဒါပေမဲ့ကျွမ်းကျင်ကျင်ကျင်နဲ့သူလုပ်နိုင်ခဲ့ရင်တော့အမတန်ချုံမလှပတဲ့ခန္ဓာ၅ပါးတော့ဖြစ်လာတယ်ဒီလောက်ပဲကျူးတယ်နော်ဒါကြောင့်နောက်တစ်ခုခြေတော်လေးတစ်ခုနာမည်ကျော်ဖြစ်တဲ့ပပဝရီလို့ပေါ့နော်ပပဝရီတဲ့မင်းကုဒ္ဒအကြောင်းပဲပပဝရီကိုကြည့်လိုက်မယ်ဆိုလို့ချင်းတော့တစ်ဆက်နှစ်တောင်တိုင်ခန်းမှာပါဖြစ်တယ်မိမထုံနဲ့လင်းနေတယ်ဒီထက်မှပဏိယောင်းလုံးမျိုးပါမလို့တော့မပြောတော့နော်ဒီတော့သူရင်းဆွဲလိုက်တဲ့ပကြီးကားတစ်ချက်ကိုကြည့်ပေါ့ဘဝတစ်ခုမှသူတို့ဗာရဏတိရဲ့မြို့တကားယူပါပေါ့လေအရှိတကားနဲ့အနောက်တကားလည်းမသိပါဘူးနော်အဲမြို့တကားယူကအနည်းမှသူတို့ကပပဝရိကယူရတယ်ပါပေါ့သူတို့ဘုရားလောင်းမင်းကုသတို့ကညီကိုနှစ်ယောက်သူတို့ကယူရတယ်ပါရှင်ယောချင်းဆက်လိုက်တော့မင်းကုသအလောင်းဖြစ်တဲ့အကိုတော်နဲ့ဒီပပဝရိအလောင်းနဲ့အကြောင်းဆက်ကြတယ်ကျန်တဲ့အခါတနည်းအမတန်အရသာရှိတဲ့မုံတကုကိုပြုလုပ်ကြတယ်။ဘာမုံတော့ဇာတ်ထဲမှာဖော်ပြထားပြီနော်။အမတန်အရသာရှိတဲ့မုံတကုကိုစီမံပြီးတော့စားကြတော့ကြတော့ဘုရားလောင်းဖြစ်တဲ့ညီငယ်ပေါ့လေမင်းကုသအလောင်းညီငယ်ကအဲ့ဒီမှာအလုတ်တွားနေတော့သူ့အတွက်မုံဝေစုချန်ထားတယ်။ကျန်တာကိုစားလိုက်ကြတယ်။စားလိုက်တဲ့အချိန်ကစားလျက်ပြီးတော့အရှင်ပြိဿကဗုဒ္ဓတပါးကဆုံးဆုံးရက်လာ။ရက်လာတော့ညီငယ်အတွက်ချန်ထားတဲ့မုံကိုတရားတရားနဲ့ခုနကမကြီးတော်မလားနော်အကိုရဲ့ဇနီးဖြစ်တဲ့ပပဝရီအလောင်းကနေယူပြီးတော့လောင်းလိုက်တယ်လောင်းပြီးသားပဲရှိသေးတယ်ခုနကညီငယ်ကလည်းပြန်လာပြန်တယ်မင်းကုသအလောင်းကပြန်လာတဲ့အချိန်ကကြတော့သူ့အတွက်ချမ်းသာတဲ့မုတ်ကိုလှူလိုက်တယ်ဆိုတော့ဒေါသတကြီးနဲ့ရှင်ပြိဿကဘုရားတပည့်တွေကနေချက်ချင်းပြန်ယူလိုက်တယ်ကောင်းမှုကုသတခုပြုစဉ်အချိန်ကမှသူ့ဘက်ကမဖြစ်လို့ဒေါသချမ်းသာထားတယ်ဒါလည်းသဘောပေါက်အဲ့တော့မကြီးလုံးတဲ့ပုဂ္ဂိုလ်အကွဲရဲ့ဇနီးပေါ့ကနကပမ္မာဝရီအလောင်းကလည်းမကျင်တတ်ဘူးမကျင်တတ်တော့သူ့မိခင်အိမ်ပြန်ပြီးတော့အမတန်ချောကောင်းပြီဆိုတဲ့ဖော်ပြတဲ့ယူလာတယ်။သကားဘအပွင့်အဆင်းလို့သူကစာမားတော့ဖော်ပြထားတယ်။ခမင်းကြီးရတာတော့ဦးလို့သကဝဘန်းလို့ယူဆရပါတယ်နော်။အဲ့ဒီသကဝဘန်းအဆင်းနဲ့တွေ့တဲ့အမတန်ကောင်းမွန်တဲ့ဖော်ပြတဲ့ယူလာပြီးရှင်ပြိဿကဗုဒ္ဓရဲ့တပည့်တွေကိုလောင်းရှင်လိုက်တယ်။လောင်းလိုက်တဲ့အချိန်ကကျတော့သူကဘာစုတောင်းတယ်လဲအဲ့ဒါလေးကြည့်သူရေးဆွလိုက်တဲ့တတိကတစ်ချက်ဟန္တိအိမိနာဒါနပလိနာနိဗ္ဗာန်တအထာနေမေတ္တိရံဩဘာသဇာတံဟောတုသောပတိရှင်ပြိစိကဗုဒ္ဓရဲ့တပည့်ဆဲလောင်းထက်လိုက်တဲ့အချိန်ကမှသောပတိကနေပြီးရှင်ပြိစိကဗုဒ္ဓရဲ့ဘုန်းကံကြောင့်လည်းအကြောင်းတစ်ခုပါပါလိမ့်မယ်သူရဲ့ကုသိုလ်စိတ်ခိရဏလည်းအကြောင်းတစ်ခုပါပါလိမ့်မယ်နော်သောပတိကအကြောင်းတစ်ဖက်ဖြတ်နဲ့ထွက်လာအဲ့ဒီအချိန်ကမှသူကတရားတရားဖြစ်ပြီးတော့ဒီစုတောင်းတာနော်ဟန္တိအိမိနာဒါနပလိနာနိဗ္ဗာန်တအထာနေမေတ္တိရံဩဘာသဇာတံဟောတုဟန္တိအရှင်ဖျားဣမိနာဒါနပလိနာဤဒါနကုသိုလ်ကံစေရနာဤသာအကြောင်းနိဗ္ဗာန်ဌာနီဖြစ်လျာဖြစ်လျာဌာန၌မေဖျားတပိတော်ဤတိရံခန္ဓာအိမ်သည်ဩဘာဒဇန္တအယောင်အလင်းဖြစ်ပေါ်၍လာသည်ဝါအယောင်အလင်းဖြစ်ပေါ်၍လာသည်ဟောတုဖြစ်ပါစေတည်းဤဒါနကုသိုလ်ရဲ့သာအကြောင်းဖျားတပိတော်ဖြစ်လျာဌာနအပေါ်ဘဝမှာဖျားတပိတော်မှာရဲ့ခန္ဓာကိုယ်မှအယောင်အလင်းတွေဖြစ်ပေါ်လာပါစေတည်းဒီစုတောင်းအယောင်လင်းထွက်ပေါ်လာတဲ့အမျိုးသမီးဘဝလို့အတိမှားနေတဲ့ဘဝကအဝိဇ္ဇာ
သူအမျိုးသမီးဘဝကိုတတ်တတ်မဲ့တဲ့သဘောလေးကကျွန်တော်သိက္ခာဆွဲနေတဲ့သဘောကဥပါဒာဒီအဝိဇ္ဇာတနာဥပါဒာတော့ကိုခြံရံပြီးတော့ဒါနတစ်ခုပြီးလိုက်ပြီဒါနကုသိုလ်စေရနာသင်္ခါရအုပ်စုကိုပြုစုပြုထောင်လိုက်ပြုစုပြုထောင်ပြီးတော့ဒီလောက်နဲ့ရသွားတာမရသေးဘူးအယောင်အလင်းတော့ထွက်ပါရဲ့သူကအကြည့်တန်အယုတ်ဆုံးနေရင်လည်းတိတ်ပုံစံကကြမှာမဟုတ်ဘူးဒါကြောင့်သူကဆက်ပြီးတော့ဘာစုတောင်းလဲဥဒ္ဓမရူပတရာစဘဝေယဥဒ္ဓမရူပတရာစအသာဆုံးအမြတ်ဆုံးဖြစ်တဲ့ရုပ်အစင်းကိုဆောင်းနိုင်တဲ့အမျိုးသမီးလေးလေးမွေရန်ဖြစ်ရပါလို့ဤအလှဆုံးဖြစ်တဲ့အသာဆုံးအမြတ်ဆုံးဖြစ်တဲ့ရုပ်အစင်းကိုဆောင်းထားနိုင်တဲ့အမျိုးသမီးဖြစ်ရပါလို့ဤထက်ရှင်ပြီးဆုတောင်းလိုက်တယ်မြဲရမှာတန်ပတ်တင်းရမှာသဘင်းလိုက်တယ်ဒေဇာပြတဲ့ဒေဇာအောင်ဆက်ပြီးတော့ဆုတောင်းလိုက်တယ်အဲ့ဒီလိုဆုတောင်းတဲ့ပုံစံတွေဒီထက်မြန်ပါးမြင်နေမှာနော်ကဲကြည့်ဦးဣမိနာသမေအတ္တပုရိသေနတ္တေဧကထာနေဝါသောမအဟောတိမေဖြတ်တိတော်မအာဣမိနာသအတ္တပုရိသေနဤမတူတော်နှင့်တတ္တေအတုတ္တကဝဧကထာနေတခုသောအရာ